အားလုံးပဲမင်္ဂလာပါကိုဒစ်မီချန်နယ်နဲ့ကြိုဆိုပါရစေဒီ series ကတော့ Python for beginner ဆိုတဲ့ series ဖြစ်ပါတယ်ဒီနေ့ဒီဗီဒီယိုမှာကျွန်တော်တို့က static method ကိုကြည့်မှာနော်ဒီ static method ကဘာလဲပြီးတော့ဘယ်လိုအသုံးဝင်လဲဆိုတော့နော်အဲ့ဆိုပထမဆုံးကျွန်တော်အချိန်ဖြုံးနဲ့ကျွန်တော် Python လေးကိုဖွင့်လိုက်မယ်ပြီးတော့အရင်ဗီဒီယိုတွေမကြည့်ရသေးဘူးဆိုရင်အရင်ဗီဒီယိုအရင်ကြည့်ပဲပါကျွန်တော်အရင်ဗီဒီယိုမှာဒီ class method ကိုပြောပြထားအောင်နော်ကျွန်တော်အရင်ဗီဒီယိုမှာအဲ့ဗီဒီယိုလေးမကြည့်ရသေးဘူးဆိုရင်အဲ့ဗီဒီယိုအရင်ကြည့်ပြပါပြီးတော့ဒီဗီဒီယိုကြည့်ပြအောင်နော်အဲ့ဆိုပွင့်သွားပြီဆိုကျွန်တော်ဒီမှာ file အသစ်လုပ်အောင်နော် file အသစ်လုပ်မယ်အဲ့ဆိုကျွန်တော်ဒီမှာ new project မှာ library လုပ်ပြီး new python file ပြီးတော့ကျွန်တော်ဒီမှာ static ရောနော် method ရောနော် static method ရောအဲ့ဆိုကျွန်တော်ဒီမှာဒီကောင်ပြလိုက်မယ်ပြီးကျွန်တော်ဒီမှာ zone လေးဆွဲလိုက်အောင်နော်အဲ့ဆိုကျွန်တော်အရင်ကကျွန်တော် code လေး copy လုပ်လိုက်မယ်နော်ကျွန်တော်အချိန်မဖြုံးအောင်လို့ code လေးကို copy လုပ်ပြီးတော့ paste လေးလုပ်လိုက်မယ်ပြီးတော့ကျွန်တော်ဒီမှာကြည့်မယ်နော်ဒီမှာကြည့်မယ်အဲ့ဆိုဒီ static method ကဘာလဲရောနော်အဲ့ဆိုကျွန်တော်ဒီမှာကြည့်မယ်နော်အဲ့ဆိုကျွန်တော်ဒီမှာဘာလုပ်မလဲဆိုတော့ကျွန်တော်ဘာမှမပြောင်းဘူးကျွန်တော်ဥပမာကျွန်တော်ဘာမှမပြောင်းကျွန်တော်ထားလိုက်ပေါ့ကျွန်တော်ကဒီလို method တစ်ခုလို့ရှင်အဲ့ method ကသူကဒီ class ကိုမယူဘူးပြီးတော့ self ကိုလည်းမယူဘဲနဲ့ yo-yo function လို့အသုံးပြုလို့ရအောင်လို့အဲ့ function လို့ရှင်အောင်နော် yo-yo function လို့ရှင်အဲ့ဆိုကျွန်တော်ကဘာလုပ်ရမလဲဆိုတော့ကျွန်တော်ကဒီ static method ကိုသုံးအောင်နော်ဒီ static method ကဒီ decorator ပဲနော်အဲ့ဆိုကျွန်တော်ဒီမှာ static ဆိုပြီးမယ်ဒီမှာ static ရေးမယ်နော် static ဒီမှာ static method လို့နော်ပြီးကျွန်တော်ဒီမှာကျွန်တော် function လုပ်ရအောင်နော် div print hello ပေါ့နော် hello ပေါ့ print hello ဆိုပြီးကျွန်တော်ဒီမှာဘာယူမလဲဆိုတော့ကျွန်တော် str တစ်ခုယူမယ် string ယူမယ်ပြီးကျွန်တော်ဒီမှာ print လုပ်မယ်နော် hello ဆိုပြီး print လုပ်မယ်အဲ့ဆိုကျွန်တော်ဒီမှာ return လုပ်မယ် f string ကိုနော်hello ပြီးတော့ကျွန်တော်ဒီမှာ f string ထားလိုက်မယ်str အဲ့ဆိုဒီ method ကဒီမှာကျတော့သူကဒီ static method သုံးပြီးကျတော့သူကဒီ class ကိုလည်းမယူသူက self ကိုလည်းမယူဘောနော်ကျွန်တော်ဒီမှာဘာမှဒီတိုင်း yo-yo function လုပ်မယ်ဆိုကျွန်တော်ဒီမှာလုပ်မယ်နော်ကျွန်တော်ဥပမာလုပ်ပြီး div br ဆိုပြီးကျွန်တော်လုပ်မယ်ဒီမှာလုပ်တဲ့အချိန်မှာ तू က self ဝင်ရောနော် self ဝင်တယ်ပြီးတော့ဒီ class method သုံးပြီးကြတော့ဒီ class ဝင်တာပေါ့နော်ပြီးတော့ဒီ static က तू ကဘာမှမဝင်ဘူး तू က yo-yo function ပဲနော်ပြီးတော့ကျွန်တော်ဒီမှာ pass လေးရေးလိုက်မယ်အဲ့ဒါမပြောင်းလို့ပြီးတော့ကျွန်တော်ဒီမှာဒီ p hello ကျွန်တော်ဒီမှာ call လုပ်မယ်နော်အဲ့ဆိုကျွန်တော်ဒီမှာ employee.p hello ပေါ့နော် p hello ပြီးတော့ကျွန်တော်ဒီမှာ string ပေးလိုက်မယ် string ကကျွန်တော်ဘာရေးမလဲဆိုတော့ code wish ရေးပါနော်အဲ့ဆိုကျွန်တော်ဒီကောင် run တဲ့အချိန်မှာ run မယ်နော် run တဲ့အချိန်မှာဒီမှာ hello kotoshmi လာနော်ဒီ static method ဆိုတာနားလည်လောက်တင်တယ်ဒီ static method ကသူကဒီက static method ဒီ decorator သုံးပြီးလုပ်တဲ့အချိန်မှာ तू က yo-yo function ဖြစ်တော့နော်မဟုတ်ရင်ကျွန်တော်တို့ဒီတိုင်းဘာမှ method မထည့်ဘဲနဲ့လုပ်တဲ့အချိန်မှာ तू က self ကိုယူအောင်နော်ဒါပေမဲ့ကျွန်တော်ဒီ static method သုံးပြီး function လုပ်တဲ့အချိန်မှာ तू က yo-yo function ဖြစ်သွားတာနော်ပြီးတော့ကျွန်တော်ဒီမှာ yo-yo function လို့သုံးလို့ရတယ်အဲ့မှာဘာညာ argument တွေယူလို့ရတယ်ပြီးတော့ကျွန်တော်ဒီမှာ call လုပ်လို့ရအောင်နော်အဲ့ဆိုဒီ static method ဆိုတာနားလည်လောက်ဖြစ်နေအဲ့ဆိုဒီဝီဒီယိုမှာဒီလောက်ပဲနောက်ဝီဒီယိုကျရင်ကျွန်တော်တို့ဒီ Python နဲ့ကိုလေ့လာမယ်နော်ကျေးဇူးတင်ပါတယ်